အားလုံးမင်္ဂလာပါခင်ဗျာ Telegram ရဲ့ mini app ပေါ်မှာတည်ဆောက်ထားတဲ့ Not Payzer ကိုဘလို့အသုံးပြုပြီးတော့ point တွေစုရမလဲဆိုတာဒီ video မှာမျှဝေပေးသွားမှာပဲဖြစ်ပါတယ် Not Payzer ကိုကနောက်မဲ့အတိုင်းပဲ No Quine ကနေပြီးတော့ထုတ်ထားခြင်းပဲဖြစ်ပါတယ် No Quine ကိုပိုင်ဆိုင်တာက Telegram ကနေပြီးတော့ပါဒါကြောင့်မို့ဒီ project ကကျွန်တော်တို့အတွက်တေချာပေါက်ကို reward ပြန်လည်ပြီးတော့ရရှိမဲ့ project လေးပဲဖြစ်ပါတယ်ဘလို့မျိုးအသုံးပြုရမလဲဆိုတာကအခု app တဲကိုဝင်လိုက်တာဒီမှာမြင်တွေ့နေရတဲ့ဒီကိုအားလုံးမြင်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီအကြီးကြီးထဲကနေပြီးတော့မှမိမိမှာပိုင်ဆိုင်တဲ့ pixel လေးတွေကိုဆေးရောင်ချဲရမှာပဲဖြစ်ပါတယ်ဘလို့ချဲရမလဲဆိုတာကဒီနေရာမှာအခုဒီနေရာမှာဆိုလို့ရှိရင်တေချာပြန်ကြည့်ကြည့်လိုက်တဲ့အခါမှာဟိုဖိုးဝါရုပ်လိုလိုဘာလိုလိုပေါ့နော်ဒီကောင်ကိုလူတွေအများကြီးဝိုင်းချင်နေကြပါတယ်အခုဒီတစ်ခုလုံးဒီဒီ not payzen ကိုအသုံးပြုတဲ့လူတွေအကုန်လုံးပဲဖြစ်ပါတယ်အဲ့တော့သူတို့တွေအားလုံးကဒီ not payzen မှာဟိုပါဝင်ထားကြတယ်ပေါ့နော်ဒီအတွေ့အကြုံမို့မိမိပိုင်ဆိုင်တဲ့ pixel လေးတွေကိုဟိုလူများတွေ need to မိမိကလည်းပဲပါဝင်ပြီးတော့ဒီ pixel ထဲမှာအရောင်ချဲလို့ရပါတယ်ဆိုတော့ဒီမှာမြင်တွေ့နေရဖြစ်တဲ့ဒီတစ်ခုလုံးကဒီ knock payzer ကိုအသုံးပြုတဲ့သူတွေအကုန်လုံးပဲဖြစ်ပါတယ် Telegram ကလုံးလိုက်ရင်တော့အရင်ကမှထူးဆန်းတဲ့ဟာကြီးတွေပဲပေါ့နော် Okay ဆိုတော့ဒီကောင်ကအဲဒီလိုပုံစံမျိုးကဖြစ်နေတာတော့ကြာတော့ကြာပါပြီပေါ့နော်တခြားသော project တွေရှေ့တဲ့တည်းမဲ့ Telegram ကနေပြီးတော့လုံးလိုက်တာဆိုတော့အဟမ်နော် knock quai လိုမျိုးတို့ dogs quai လိုမျိုးတို့အဲလေစေပြေးလိုက်မယ်လို့တင်နေအဲ့တော့ကျွန်တော်ဒီလူရုပ်ကိုပဲကျွန်တော်နည်းနည်းလေးချက်ကြည့်ကြည့်လိုက်ပါမယ်ဒီမှာ plus တွေ minor တွေတွားပြီးတော့လည်းပဲလုံးလို့ရပါတယ်ပေါ့နော်ဒီမှာကျွန်တော်မြင်လုံးကသိပ်မပေါ်သေးတာဖြစ်တာကြောင့်ဒီမြင်လုံးကိုကျွန်တော်ချဲပါမယ်ပေါ့နော်ဒီမှာ light ထောက်လို့ရတယ်ဗျာဒီနေရာမှာ light ထောက်ပြီးတော့ဒီအယောင်လေးချိန်လိုက်မယ်အမဲယောင်လေး okay ဆိုတော့ဒီမှာအယောင်လေးမြင်းမြင်းကြိုက်တဲ့အယောင်လေးချိန်လို့ရတယ်ကျွန်တော်အမဲယောင်လေးချိန်လိုက်တယ်အခုဒီမှာကျွန်တော်ထောက်နေတဲ့ဒီနေရာလေးအဲဒီနေရာအမဲယောင်ချဲပါမယ်ပေါ့နော်လူများတွေလည်းလာချင်တယ်အော်လူများချဲလိုက်တော့ကျွန်တော်ကြံခဲ့ပါတယ်ပေါ့နော်ကျွန်တော်လည်းပတ်ချဲပါမယ်ဒီတရားကိုလာချဲလိုက်မယ် okay အမဲယောင်ချဲလိုက်တယ်ပြီးရင် pain ဆိုတဲ့ဟာလေးနှိမ့်လိုက်ဒေးအဲအဲ့ဆိုလို့ကြည့်သူမဲသွားပြီဒီမှာတကွက်ကြံနေတည်တယ်ပိန်းဆိုတဲ့ဟာလေးလောက်လိုက်ရသူမဲသွားပြီအဲ့တော့တိတာထဲစားသွားအောင်ဒီမှာစင်ပြေရတခုဒီနေရာမှာကျွန်တော်ပိန်းဆိုပဲလောက်လိုက်မယ်ဒါဆိုလို့ရှိအမဲအောင်လေးဖြစ်သွားပြီအဲဒီလိုမျိုးနီးနေခြေသားလို့ရပါတယ်ဘာလို့အခုဆိုလို့ရှိရင်ဒီနေရာမှာလူရုပ်လေးတရုပ်ဖြစ်လာပါတော့မယ်ဒီနေရာမှာ line လေးတွေတော့မရှိသေးဘူးเนาะကျွန်တော် line လေးသွားချက်ပေးလိုက်မယ်လူတိုင်းပါဝင်ရမှာဖြစ်တာကြောင့်ဆိုတော့ဒီနေရာမှာpain okay လောက်လိုက်ပြီပြီးရဒီနေရာမှာ pain ဆိုလောက်လိုက်တယ်အဲထပ်ဆက်ပြီးတော့ဒီနေရာမှာ pain ဆိုတော့ထပ်လုပ်တဲ့အခါကျရင်ကျွန်တော် energy မလောက်တော့ပါဘူး energy ပြန်ပြီးတော့ recover ပြန်ဖြစ်ဖို့အတွက်က10 minutes ကျွန်တော်တို့ဒီ10 minutes လောက်တော့စောင့်ရပါလိမ့်မယ်10 minutes ပြီးသွားတဲ့အခါမှာငါးခုလောက်တော့ပြီးမှာမဟုတ်ဘူးတစ်ခုပဲပြီးမှာပါ तू อ่ะဒီနေရာမှာ energy limit ကစုစုပေါင်းပါမှာငါးခုပဲ तू ဆက်တယ်ဗျာတော့သူ့ရဲ့ကိုတိန်နာကြီးပဲဆိုပါစို့ဗျာကျွန်တော်ရေခွက်မှာဆိုလို့ရှိရင်ရေခွက်တစ်ခွက်ဆက်တဲ့ပမာဏက1လီတာဆိုလို့ရှိရင်ဒီမှာလည်းအဲ့လိုပဲလေနော်ဟောသူက10 minutes မှာတစ်ခုပြည့်မယ်အဲ့တော့မိနစ်50ဆိုလို့ရှိရင်တော့5ခုပြည့်သွားမှာပေါ့နော်အဲ့တော့5ခုပြည့်သွားရင်သူစက်မသွားတော့ပါဘူး Okay နားလည်သဘောပေါက်မှထင်ပါတယ်ပြီးဒီရောက်မှာဆိုလို့ရှိရင်တော့တဲ့ကျွန်တော်နေနည်းနည်းတော့စောက်ပေးရပါမယ်ပေါ့နော်ပြီးသွားရင်ဒီနေရာမှာ angry energy limit speed အဲ့တော့ speed တင်မယ်ဆိုလို့ရှိရင်လည်းတင်လို့ရပါတယ်အဲ့တော့ speed တင်ဖို့အတွက်က star တွေကိုအသုံးပြုရမှာဖြစ်ပါတယ်။အဲ့တော့ star ဆိုတာက Telegram ရဲ့ star ကိုမိမိကလမ်းပြီးတော့အသုံးပြုရပါမယ်ပေါ့နော်။အဲ့တော့သုံးချင်နေဆိုရင်တော့ဒီကောက်နေလိုက်။ငဲဒါဆိုလို့ရှိရင်ဒီနေရာမှာရောက်လာလိမ့်မယ်။ Okay ကျွန်တော်အရှိတ်ပြန်ထွက်လိုက်မယ်။ Oh sorry ။အဲဟုတ်တယ်နော် no energy ဒီနေရာမှာ Telegram ရဲ့ shop ကို star shop ကိုသွားပြီးတော့လဲပဲကျွန်တော် energy လေးလမ်းပြီးတော့ဝယ်လို့ရတယ်ဘယ်လောက်ဝယ်မှာလဲပေါ့။30လားပေါ့17လားပေါ့30ဆိုလို့ရှိရင်ဒီနေရာမှာ buy for star 120ပေါ့เนาะဒါကိုနှိမ့်လိုက်ရေဆိုလို့ရှိရင်တော့ box လေးတက်လာလိမ့်မယ် okay ဆိုဒီနေရာမှာ confirm in pay ဆိုပြီးတော့နှိမ့်လိုက်တယ်ဆိုလို့ရှိရင်တော့1200ဝယ်มาဖြစ်တာကြောင့်1200ကအရန်ကိုမှာဈေးကြီးလောလာပါတယ်ဒီတွဲကြောင့်မို့ဒီ knock payzer တီတာတကယ်တကယ်သူထွက်လာခဲ့တယ်ဆိုလို့ရှိရင်တေးချတာကဒီမှာ1250ဆိုလို့ရှိရင်ဘယ်လောက်ကြမလဲ1250ဆိုလို့ရှိရင်ဒီနေရာမှာ29တောင်ကြာမှာပါ $29အဲလေဒါဆိုရင်ဒီ project ထွက်လာတဲ့အခါမှာတေးချတာကဈေးကောင်းမယ်လို့တော့ထင်ရပါတယ်ပေါ့နော် Okay ဆိုတော့တစ်ခုကိုဘယ်လောက်ကြာမှာလဲပေါ့ချစ်သွက်ကြည့်အောင်
တစ်ခုကိုဆိုလို့ရှိရင်128ဖြစ်တဲ့အတွက်ကြောင့်မလို့သိချတာကဟုတ်တယ်ဒီနေရာမှာ128ဆိုလို့ရှိရင်ဘယ်လောက်ကြမလဲအဲ128ဆိုလို့ရှိရင် $3 လောက်ကြမှာ Oh my god ဆိုလို့ရှိရင်ဒီ project ဒါတော့အတိအကျရင်မဟုတ်ပါဘူးเนาะကျွန်တော်ဟိုမြေယာထင်ရလေးတွေရှောက်ပြောနေတာပါဆိုတော့$3လောက်တစ်ခုကို pixel တစ်ခုကို $3 ဒီပါလောက်တော့ရှိတယ်ဗျာအဲ့တော့ထွက်လိုက်ဘယ်လောက်လဲ $1 ပဲထွက်လောက်အောင်เนาะတော်တော်လေးကိုမှစစ်ပြေနေပြီအဲ့လေဆိုတော့ဒါတော့ဒီအထဲမှာ star တွေနဲ့ပတ်သက်ပြီးတော့မိမိကပြန်ဝယ်လို့ရတာလေးတွေဗျာเนาะအဲ့ဒါလေးတွေကိုဝယ်လို့ရချင်မှဖြစ်ပါတယ်ဒီအပေါ်ကဒီ star ကိုနှိပ်ပြီးတော့လည်းပဲသွားမြင်ဒီနေရာကိုပဲရောက်လာလိမ့်မယ်โอเคตัวดีเนี่ยมามิมิก็ใบหาโกผิดมาเลยป่ะอสินปีอะไรผิดโลยาได้5คู่UK Pixel ถ้าတော့ color นี้ดิตัวน่ะถ้าတော့ fast mode ป่ะเนาะเออ touch หลุดตาปุ๊บแล้วยาดิมาอกองนี้ดิเปลี่ยนไปแล้วเปลี่ยนโลยาได้โอเคถ้าบ่တော့เดี๋ยวชื่อกูเปลี่ยนถွှဲไล่มั้ยดีเนี่ยมา info ဆိုပြီးတော့ရှိတည်တယ်ไอ้ info ဆိုတဲ့နေရာမှာကဒီ leader ဘုတ်ပေါ့เนาะမိမိကမြည်သည့်နေရာမှာရောက်နေရလဲမိမိရဲ့အမက်ကဘယ်လောက်ဖြစ်နေပြီလဲမိမိရဲ့ pixel record ကဘယ်လောက်ရှိနေပြီလဲမိမိရဲ့ pixel mind ထားတာကဘယ်လောက်ရှိနေပြီလဲမိမိအောင်မြင်တဲ့ achievements ကဘယ်လောက်ရှိနေပြီလဲပေါ့เนาะအပြီးတော့ဒီအောက်မှာ inventory ပေါ့เนาะဒါ leader ကဘယ်လောက်ရှိနေပြီလဲဒီမှာတော့ဘာမှတော့မမြင်ရသေးဘူးဗျာအဲ့ဒီနေရာမှာ PAI painter တဲ့ဆေးတုပ်တဲ့သူပေါ့เนาะ painter ဆိုတာကဆေးတုပ်တဲ့သူအဲ့တော့ wallet news တဲ့ wallet news ကနေပြီးတော့အဲဒါတော့ wallet new ပေါ့ဗျာ order တော့ square လောက်တာဗျာ square အဲ့တော့မိမိက square သွားချင်တယ်ဆိုလို့ရှိရင်ဒီနေရာကနေ square တွေပါသွားပြီးချိတ်လို့ရပါသေးတယ်ကျွန်တော်အဲဒီနေရာမှာဒါလေးလို့လေအခုလက်ရှိဝင်ထားတာကကျွန်တော်ဒီ tele wallet new ဆိုတဲ့ square တွေကိုကျွန်တော်ဝင်သွားဒါတော့အဖွဲ့သီးသက်ပဲဗျာမဝင်လဲရတယ်ကိစ္စမရှိဘူးเนาะဝင်မယ်ဆိုလို့ရှိရင်လည်းပဲရတယ်ကိစ္စတော့မရှိပါမိမိဘာသာဝင်ချင်ဝင်ထွက်ချင်ထွက်အစ်စ်ပြေတယ်ပေါ့နော်အော်ဒါပေမဲ့လောလောဆယ်တော့ထွက်လို့မရသေးဘူး။ Okay. ဒါကတော့သူအဲကျွန်တော်ရဲ့သူ achievements တို့ဘာညာလေးတွေပဲပေါ့ဗျာနော်။အဲ့တော့မိမိကဟိုမြန်မာဆိုလို့ရှိရင်မြန်မာကြီးပဲစုထားခြင်းနဲ့ဆိုလို့ရှိရင်စုထားလို့ရတယ်ပုံစံမျိုးပေါ့ဗျာ။အဲဒီနေရာမှာ boost တွေသွားလို့ရတယ်။ Okay. အဲဒါတော့ restore ပေါ့ဗျာ။ပြန်လဲပြီးတော့ပြန်ပြီးမယ်ဒီမှာဆိုလို့ရှိရင်ဒီ pain ကိုsorryကျွန်တော် charger ပေါ့နော် charger ကိုဒီလောက်အစားအထိမြင့်တင်လိုက်မယ်တို့စသဖြင့်လှုပ်လို့ရပါသေးတယ်ဒါပေမဲ့ free back ကောင်းပါတယ်အဲ့လောက်ကြီးလဲမရင်းသေးဘူးပေါ့နော် okay ပြီးတော့ဒီနေရာမှာ referral ပေါ့နော်မိမိရဲ့တကယ်ချင်းတွေကိုသွားခေါ်မယ်ဆိုလို့ရှိရင်လည်းရတယ်ဒါကိုနှိပ်လိုက်တယ်ဆိုရင်တော့ဒီနေရာမှာမိမိက referral ဗဒင်ရောက်ရနေပြီလဲပေါ့နော်ဒီနေရာမှာတွေ့မြင်နေရမှာဖြစ်ပါတယ်ဒီတကယ်ချင်းလေးကိုနှိပ်လိုက်တာနှိပ်ပြီးတော့ကဒီအောက်ကနေ copy link ယူပြီးတော့မိမိရဲ့တကယ်ချင်းရှီကိုလမ်းပြီးတော့ပေးပို့လို့ရပါတယ်ဆိုတော့ဒီအောက်မှာဆိုလို့ရှိရင်တငယ်ချင်းဗနဲ့ရောက်ခေါ်ထားပြီးသွားပြီလဲပေါ့နော်ဒီမှာဆိုတော့ကျွန်တော်မှာက193ယောက်တောင်ခေါ်ထားပြီးသွားပြီဖြစ်ပါတယ်ပြီးပါဒီနေရာမှာတငယ်ချင်းတယောက်ကိုဆိုရင် x spacer ရရှိမှာပါအဲ့တော့တယောက်ကို x spacer တိုးသွားပါမယ်ပေါ့နော်ဒီ x spacer က x spacer ပဲပေါ့ဗျာနော်ပြီးပါရင်okay ဒီအောက်မှာဆိုလို့ရှိရင် Telegram ရဲ့premium ဝယ်ထားတဲ့သူတွေပေါ့နော် Telegram premium ဝယ်ထားတဲ့သူတွေက64ကိုရရှိမယ်ရိုးရိုးဆိုလို့ရှိရင်တော့ x30 ကကျွန်တော်ကရရှိမှာဗျာ Telegram premium ဝယ်ထားတဲ့ဆိုလို့ရှိရင်တော့64 pixel ကိုကျွန်တော်ကရရှိမှာရရှိလာတာတွေကိုဒီအပေါ်မှာပေါင်းသွားမှာကျွန်တော်မှာဆိုလို့ရှိရင်တော့2484ကိုရရှိနေပြီဖြစ်ပါတယ်အဲ့တော့ဒီနေရာမှာmining လုပ်တဲ့သူတွေရှိရနေပြီတော့ပေါ့နော်ပြန်ရရှိမယ် leaderboard တွေ leader နော် lake bonix ဆိုတဲ့နေရာကနေပြီးတော့ပြန်ရရှိမယ်စသဖြင့်ဒီနေရာတွေကနေပြီးတော့လည်းပဲရရှိမှာပဲဖြစ်ပါတယ်ကဲဒါကဘယ်လိုမျိုးကစားရမလဲဘယ်လိုမျိုး referral တွေကိုရမလဲဆိုတာကိုကျွန်တော်အားလုံးမျှဝေပေးခဲ့ပါတယ်ပေါ့နော်အဲ့တော့မိမိကဒီနေရာမှာဖြည့်လိုက်တယ်ဒါလေးကိုဖြည့်ပြီးတော့ဒီအောက်က pain ဆိုတဲ့ဟာကိုနှိပ်ချလိုက်တယ်ဆိုလို့ရှိရင်အဲ့ဒီ pain ဖြည့်လိုက်တဲ့ဟာဒီအပေါ်ကိုတက်သွားပါတယ်ပေါ့နော် yeah ဆိုတော့ဒါလေးကဒီ not pixel ရဲ့အချုပ်လေးပဲဖြစ်ပါတယ်အချုပ်မဟုတ်ပါဘူးအကုန်လုံးပါပဲပေါ့နော်နဲဆိုတော့အားလုံးနားလည်သဘောပေါက်မယ်ထင်ပါတယ်တေချာပေါက်ကိုလှုပ်ထားကြပါပေါ့နော်အဲ့တော့တရက်လှုပ်ပြီးတော့ ਨੇ ညင်မနေကြပါနဲ့ပေါ့နော်နှစ်ရက်သုံးရက်လေးရက်ငါးရက်ဒီ project ကြီးထွက်လာသည့်အထိလှုပ်ပါလို့ကျွန်တော်ကတော့အကြံပြုချင်ပါတယ်အဲ့တော့တရက်တည်းလှုပ်ပြီးတော့တော်ကြာကြေကွဲနေပါဦးမယ်လူများတွေအများကြီးရပြီးတော့မိမိကတယောက်တည်းကြံခဲ့တယ်စသဖြင့် point တွေနဲတာတို့နော်အဲ့လိုမျိုးတွေရှိတတ်ပါတယ် yeah နောက်တဲ့ video မှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာအဲ့တော့လေးတွေလည်းပဲများကြီးရရှိပါစေလို့ဆုတောင်းပေးလိုက်ပါရခင်ဗျာ
ဒါနဲ့သိချင်တဲ့အကြောင်းအရာတွေတစုံတရာရှိတယ်ပေါ့နော်အခုလိုမျိုး up to date တွေသိချင်တယ်ဆိုရင်ရှိရင်ဒီ channel လေးကို join တောင်းဖို့တော့လို add မယ်လို့တော့ထင်တာပဲပေါ့နော်အဲ channel မှာကဒီတိုင်းဟိုတိတာနဲ့ချက်ချင်းပြပေးတယ်ဆိုတော့လေ okay ဆိုတော့ join ရမယ့် channel ကိုလည်းပဲဒီ video ရဲ့ description မှာပြထားပေးပါမယ်အခု d not pixel ကိုလည်းပဲဒီသူ့ရဲ့ official link ကိုပေါ့နော်တခြားသောဟာတွေနဲ့မားမှာဆိုလို့ဒီ video ရဲ့ description မှာပဲထည့်ထားပေးပါမယ်နောက်ထပ် video မှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ